ဒီနေ့ပြပြပေးမှာက Family TV application မိသားစု TV ဖောင်တင်နည်းလေးကျွန်မပြပြပေးမယ်ပြီးတော့အသက်ဘလောက်အနည်းဆုံးရှိရင်ဘလောက်ရှိလို့ရှင်တင်လို့ရလဲဆိုတော့လည်းပြပြပေးမယ်ပြီးတော့ marriage certificate တော့မရှိဘူးဒါရှင်းပြောတော့လက်ထပ်တာတော့မဟုတ်ဘူးဒါပေမဲ့ကလေးရှိရဆိုရင်ရောတင်လို့ရလားHello အားလုံးပဲမင်္ဂလာပါရှင် Burmese USA YouTube channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ channel လေးကနေပြီးတော့DB form ပေါ့နော်ကျမတို့family ဘယ်လိုတင်ရမလဲဆိုတဲ့ tutorial လေးကိုပြပြပေးမှာဖြစ်ပါတယ်တချို့ကလည်းသိချင်တယ်ပေါ့နော်တချို့ကလည်းသိပြီးသားလည်းနေမှာပါကျမဒီမှာအင်္ဂလိပ်လိုရောမြန်မာလိုရော DB form တင်မယ်ဆိုလို့ရှိရင်ဘာလို့အဲ့လဲဆိုတဲ့ဗီဒီယိုလေးတွေကျမလုပ်ပေးထားပါတယ်အဲ့ဒါတော့ဗီဒီယိုလေးတွေတွားကြည့်မှာပဲ information ပြည့်စုံသိရမှာပေါ့နော်ဒါလေးဆိုရင်မြန်မာလိုလေးပြပြပေးထားတယ်အတန်လေးတော့နည်းနည်းတိုးပါတယ်ဒါအင်္ဂလိပ်လိုလေးပေါ့နော်တချို့ဗမာလိုသိနားမလဲတဲ့သူဖြစ်ဖြစ်အတွက်ကိုလုပ်ပေးထားတာပါဒါကြတော့ DB form တင်မယ်ဆိုလို့ရှိရင်အစင်စစ်ဘယ်လိုတင်ရလဲဆိုတာလေးကိုဒါ unmarried သမားတို့ပေါ့နော်spouse မရှိဘူး married မလုပ်ထားဘူးဒီအိမ်အောင်မရှိထားတဲ့သူအတွက်ကို simple လေးပေါ့တင်ပြထားတာဖြစ်ပါတယ်အခုကအိမ်အောင်ရှိတဲ့သူတို့ကိုကျွန်မတင်ပြပေးမှာဖြစ်ပါတယ်ဒါတော့ကျွန်မရဲ့ YouTube channel လေးဖြစ်ပါတယ်ဒီဗီဒီယိုလေးကို like ထားပြီးတော့channel လေး subscribe လုပ်ထားပေးပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့ DB နဲ့ပတ်သက်တဲ့ဗီဒီယိုတွေအများကြီးတက်မှာပေါ့နော်တစ်ခုကိုဖွင့်ကြည့်လိုက်ပေါ့နော်ဖွင့်ကြည့်လိုက်လို့ရှိရင်description ထဲမှာဒါ DB တင်ရတဲ့ link ပါပါတယ်ဒါက DB တင်လို့ရှိရင်ဘာတွေလိုအပ်လဲဆိုတော့ကျွန်မပြောထားတဲ့ဗီဒီယိုကြည့်လို့ရတယ်လို့ကိုယ့်အတူဖတ်ချင်တယ်ဆိုလို့ရှိရင်လည်း21မျက်နှာရှိပါတယ်ဒါလေးကကြတော့ဓာတ်ပုံအဆင်ပြေမပြေစေရတယ်website လေးဖြစ်တယ်ဒါလေးကတော့ဓာတ်ပုံပြင်ဖို့ပေါ့နော်အခက်အခဲရှိတယ်ဓာတ်ပုံရဲ့သူ့ရဲ့အချိုးအစားအတိုင်းကိုပြင်ဖို့အခက်အခဲရှိရဆိုရင်ဒီ link လေးကိုတွားပြီးတော့ဒီအကူကိုတွားပြီးတော့မေတ္တာရက်ခံလို့ရပါတယ်ဒါသူကကူညီပေးနိုင်တယ်ဆိုပြီးတော့ DB group မှာတင်ထားလို့ကျွန်မဒီ link လေးကိုထည့်ထားပေးတာဖြစ်ပါတယ်အဲ့တော့ကျွန်မရဲ့ agenda လေးကိုတစ်ချက်သွားရအောင်အဲ့တော့ဒီနေ့ပြပြပေးမှာက Family TV application မိသားစု TV ဖောင်တင်နည်းလေးကျွန်မပြပြပေးမယ်ပြီးတော့အသက်ဘလောက်အနည်းဆုံးရှိရင်ဘယ်လောက်ရှိလို့ရှင်တင်လို့ရလဲဆိုတော့လည်းပြပြပေးမယ်ပြီးတော့ marriage certificate တော့မရှိဘူးဒါရှင်းပြောတော့လက်ထပ်တာတော့မဟုတ်ဘူးဒါပေမဲ့ကလေးရှိရဆိုရင်ရောတင်လို့ရလားအဲ့ဒါလေးပြပြပေးမှာဖြစ်ပါတယ် Okay အဲ့တော့ကျွန်မ DB form တင်တဲ့ဒီ link လေးကိုကျွန်မဖွင့်လိုက်မယ်เนาะ log လေးလည်းချထားတယ် GOV ဆိုတဲ့ government website လည်းစုံတယ်အဲ့ဒါမှအမှန်ကန်ဖြစ်ပါတယ်ဒါ begin entry ဆိုတရားသွားပါမယ်ပြီးရင်နောက်တစ်ခုကျွန်မသွားမယ်photo เนาะဒီမှာ photo 2ဓာတ်ပုံအစင်မပြေစစ်ရန်ဆိုတာကိုကျွန်မသွားကြည့်လိုက်မယ်အဲ့ဒီမှာဒါကိုနှိပ်လိုက်ပြီးတော့ဒါအဖေပေါ့နော်အဖေရဲ့နာမည်ကိုဆက်လိုက်အဖေရဲ့ဓာတ်ပုံဆက်လိုက်လို့ရှင်ဒီလိုတော့ပြတယ်ဒီလိုပြတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်မပြမယ်နော်ဒီလိုသာပြတာဓာတ်ပုံဒီဟာကိုစစ်ဖို့ဘယ်လောက်အရေးကြီးလဲဆိုတော့ဒါပြတာနော် reject ဖြစ်တယ်ဒီပုံကလည်းတကယ်တော့အဆင်မပြေဘူးဒါပေမဲ့အဲ့ဒါအဆင်မပြေဘူးနော်ဒါပေမဲ့ထည့်လို့ရနေတယ်သိလားထည့်လို့ရနေတယ်အဲ့ကြောင့်မလို့ဓာတ်ပုံကိုဒီလိုမဆက်လိုက်ပဲနဲ့ထည့်လို့ရတယ်ဆိုပြီးတော့ထည့်လိုက်လို့တကယ်တမ်းသူတို့စီရောက်တဲ့အခါမှာအဆင်မပြေဘူးဆိုရင် reject တန်တီမှာဆိုရပါတယ်အဲ့တော့ဓာတ်ပုံပြင်ဖို့ကအရင်ရေးကြည့်ပါတယ်နော်ဓာတ်ပုံကအချို့ပြင်ဖို့ဆိုတဲ့သူတို့ရဲ့ပေးထားတဲ့အချိုးစာအတိုင်းဖြစ်ဖို့ကအရင်ရေးကြည့်ပါတယ် okay အဲ့တော့ဒီဗီဒီယိုကိုကျွန်မစတင်မယ် begin entry လုပ်လိုက်မယ်ဒါလေးကသိပြီးသားဖြစ်မှာပါဟိုပါပဲbasic ပါပဲနော်ပြီးရင်type ပဲရှောက်ထည့်လိုက်မယ်နော်ကျွန်မနာမည်သိန်းတန်းကျော်ဖို့ပဲသူနာမည်တော့ဟုတ်ပြီနော်အဲ့တော့ပထမနေရသိန်းဒုတိယmiddle name ကတန်း last name ကကျော်အကယ်လို့သူနာမည်ကသိန်းကျော်ဆိုရင်တန်းမထည့်တော့ဘူးပေါ့အဲ့ဒါ middle name ကို no middle name လေးထည့်ပေးပါဟုတ်ပြီနော်အဲ့ဒါလေးကို check လုပ်ပေးပါအကယ်လို့ तू ကသိန်းကျော်မဟုတ်သူနာမည်ကျော်တစ်လုံးပဲဆိုရင် no first name no first name no middle name last name ပဲပေါ့နော်ဒါမျိုးသွားပါမယ်ပြီးတော့တချို့ကမေးတယ်ကြော်ကိုဒီလိုရင်းကောင်းမလားဟုတ်ပြီနော်အဲ့လိုရင်းကောင်းမလားဒီလိုရင်းကောင်းရေးချင်တယ်လို့ရေးပါတကယ်တော့နောက်ဆုံးထွက်လာတဲ့အခါမှာဒီနာမည်တွေအကုန်လုံးကိုသူက capital letter ဒါမျိုးပြောင်းသွားပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒါတိတ်ရေးမကြည့်ပါဘူးစလုံးပေါင်းပဲရေးကြည့်တာပါမှတ်ပုံဒီ passport တွေကကိုမှတ်ပုံတင်တို့ notary တွေကစလုံးပေါင်းတိုင်းရေးပါဥပမာတချို့တွေဆိုရှိတတ်တယ်တချို့က link ကိုဒီလိုပေါင်းတယ်ဟုတ်တော့တချို့က link ကိုဒီလိုပေါင်းတယ်ဟုတ်တော့အဲ့တော့ကိုယ့်ရဲ့နာမည်ကိုဘယ်လိုပေါင်းပါလဲဆိုတာကိုယ့်အကိုဆုံးဖြတ်ပြီးတော့သိစားထည့်ပါโอเคဒါသူကမေးဖြစ်တဲ့အဖေပေါ့နော်ဖခင်ပြီးရင်လရင်လာတယ်လ9လပိုင်းဆိုရင်
နှစ်လပိုင်းထိ07เนาะ July ဆို July ထဲပါ okay 9ရက်နေ့ဆို9ရက်နေ့ထဲပါပြီးရင်နှစ်က1900နဲ့ဒါရှောက်ထည့်တာပေါ့နော်86ဆို86ထည့်လိုက်ပါနှစ်ကိုတခြားထည့်ပါเนาะ86ကြီးပဲထည့်လို့မရအောင်เนาะလေးလုံးဖြည့်ရမယ်1986ဒါမှမဟုတ်2001 2002 2003ဒါမျိုးဖြစ်မယ်ပြီးရင် word city ကဥပမာ insane ပဲဆိုပါစို့เนาะဒါကိုကျွန်မရှောက်ထည့်ပေးရအောင်เนาะပြီးရင်ဒါကပမာမွေးတာလေတဲ့เนาะပမာပြမာမွေးတယ်ဟုတ်ပြီဒါ eligible ဖြစ်လား yes ဖြစ်ပါတယ်တင်လို့ရပါတယ်ပမာပြမာမွေးရလို့ဆို country of birth က eligible ဖြစ်ပါတယ်ပြီးရင် photo เนาะခုနအဆင်မပြေဘူးဆိုရယ် photo ကျွန်မထည့်လိုက်တာဝင်သွားပါတယ်เนาะโอเคเนาะအဆင်မပြေဘူးเนาะဒါမှဝင်သွားတယ်ဝင်သွားလိုက်လို့ကိုကဒီဟာနဲ့မစစ်ဘူးဆိုလို့ရှိရင်အဆင်ပြေလို့ထင်ပြီးသွားလိုက်မိတဲ့သူတွေရှိမှာဆိုလို့ပေါ့เนาะโอเค mailing address ကတော့ဒါaddress တစ်ခုဖြည့်ရမှာပေါ့เนาะကျွန်မရှောက်ဖြည့်လိုက်မယ်ပေါ့เนาะအဲ့လိုမျိုးရှောက်ဖြည့်လိုက်မယ်เนาะကျွန်မအဆင်ပြေတယ်လို့လေးပေါ့เนาะဒါကိုယ့်ရဲ့ရှောက်ပြည့်ရဆိုတာလေကျမတို့ဒါအမှန်မဟုတ်ဘူးကျမရဲ့လိပ်စာအမှန်မဟုတ်လို့ပြောချင်တာပါဒီမှာတော့မိတ်ဆွေတို့အနေနဲ့တော့မိတ်ဆွေရဲ့နေရာလိပ်စာကိုအတိအကျသေးသေးချာဖြည့်ရမှာဖြစ်ပါတယ်တော့โอเคဒါကလိပ်စာเนาะဒီဘာမှလိပ်စာဒီမှာ country where you live today က Thailand ပေါ့เนาะဒါဥပမာပြောတာပါเนาะကိုရီးယားဆိုကိုရီးယားဆက်ထည့်ပမာပြည်ဆိုပမာပြည်ထည့်ပါเนาะဖုန်းနံပါတ် optional ဆိုတာကကြိုက်တဲ့optional ပေါ့เนาะထည့်မထည့်နဲ့လို့ပြောချင်တာပါပြီးရင် email နဲ့ရှောက်ထည့်လိုက်တယ်လို့ပြီးကျမတော့ရှောက်ထည့်တာပေါ့เนาะမိတ်ဆွေတို့အနေနဲ့ကတော့ email လိပ်စာမှန်ကန်တည်ကြထည့်ပါမှာအရန်အရေးကြီးလို့ email ကိုနှစ်ခါထည့်ခိုင်းပါတယ်ဒါရဲ့ကျမဗီဒီယိုမှာခဏပြောဦးပါတယ်เนาะတိတ်ပြီးတော့2000မဟုတ်တော့ပါဘူးဒီဗီဒီယိုခဏကြည့်နေရဆိုရင်ပြီးတော့သူက university degree ပြီးတာဆို university ထည့်တာပေါ့เนาะအဲ့ကြလို့ရှင်လည်းပြစီရစာရွက်ရှိပါစေပြီးရင်သူက merit ပါဟိုက merit filing လုပ်နေတာเนาะ merit အတွက်ကိုကျွန်တော်တင်နေရဖြစ်တဲ့အကြောင်းမလို့ပါသူရဲ့အမျိုးသမီးရဲ့ US citizen လည်းမဟုတ်ဘူး PR လည်းမဟုတ်ပါဘူး green card holder လည်းမဟုတ်ပါဘူးကလေးကတယောက်ရှိပါတယ်အဲ့လိုတောင်းမယ်เนาะ okay continue ဟုတ်ပြီဒါကကျတော့ derivatives ဆိုတာဘာလဲဆိုတော့အဖေကပေါက်သွားတယ်ဆိုရင်အဖေနဲ့ကပ်ပြီးတော့အမေရောကလေးရောပါတာပေါ့เนาะသူ့ရဲ့ derivatives ကဘာလို့လဲဆိုတော့အဖေက primary applicant မှာเนาะသူကဥဆောင်ပြီးတော့ရှောက်တာပါ derivatives ကဘာလို့လဲဆိုတော့ spouse နာမည်ပေါ့เนาะသူ့နာမည်ကเนาะဒါဥပမာเนาะချိုတန်းစင်လားအဲ့လိုဆိုပါစို့เนาะဒါမျိုးဆိုဒီလိုထည့်လိုက်တယ်ပေါ့เนาะအကယ်လို့ချိုစင်ဆိုလဲချိုစင်ဒီလိုထည့်လိုက်တယ်ပေါ့ဟုတ်ပြီเนาะ6လပိုင်း9ရက်ဒါဥပမာပေါ့เนาะ1989ဒါကျွန်မဥပမာထည့်လိုက်တာပါโอเคပြီးရင်female ပေါ့เนาะပြီးရင်တဘောက insane မှာပဲမွေးတယ်ဆိုပါစို့เนาะပြင်ပမာပြင်မှာမွေးတယ်ဆိုပါစို့เนาะဟုတ်ပြီเนาะပြီးရင် spouse ရဲ့ပုံကိုကျွန်မထည့်လိုက်တယ်ဒီ spouse ပုံကိုကျွန်မတို့ဒီ2စက်မှာထည့်ကြည့်မယ်เนาะစင်ပြေလားမပြေပါဘူး reject ဖြစ်ပါတယ်ဒါပေမဲ့ဝင်ပါတယ်ရှင်ဟုတ်ပြီเนาะဆိုတော့အရင်ရေးကြည့်ပါတယ်တခြားစစ်ကိုပြီးရင်ဒီမှာ derivative ချက်မှာ child 1အကယ်လို့ကလေး2ယောက်ဆိုလဲ child number 2 child number 3ရေးသွားလိမ့်မယ်เนาะအဲ့တော့အကြီးဆုံးကနေစထည့်ပေါ့เนาะအစင်လိုက်လေးပေါ့ပြီးရင်နာမည်သူ့နာမည်ကရှင်မဲဆိုပါစို့ကွယ်တဘောပါเนาะကလေးလေးနာမည်ရှင်မေနော်ရှင်မေ2ပေါ့ကျွန်မပောက်ပြရရှောက်ထည့်လိုက်တယ်ပေါ့နော်နောက်အကယ်လို့သူ့မှာ middle name မရှိဘူးဆိုလဲရှင်2ပေါ့ဒီနော်ဒီမှာ middle name မရှိဘူးဆိုဒီမှာထည့်လိုက်ဒီလိုထည့်လိုက်နော် okay လလည်း6လပိုင်းတဘောက4ရက်နော်2000ခုနှစ်ပေါ့ဒါဥပမာပေါ့နော် female ပြီးရင်ရန်ကုန်မှာမွေးရဆိုပါစို့နော်မွေးတဲ့နေရာရန်ကုန်ဆိုပါစို့ဒါတွေက passport တွေကဟိုင်းနေအကုန်တိုက်ပြီးတော့ဖြည့်ရမှာဖြစ်ပါတယ် passport မရှိသေးဘူးဆိုရင်လည်းဒီဟာနဲ့တိုက်ပြီးတော့မှ passport လုပ်ပါနောက်ပြီးရင်ဗမာပြည်မှာဘလူးနိုင်နဲ့ဗမာပြည်မှာမွေးရဆိုပါစို့ပြီးရင်ကလေးရဲ့တက်ပေါ့ထည့်လိုက်တယ်ဆိုပါစို့ပြီးရင်ကျွန်မကလေးညွှန်လိုက်လို့ရှိရင်ဒီမှာဒီ page ကpart 1 information ဆိုတဲ့ page မှာဒါဥဆောင်တဲ့သူနာမည်เนาะကြော်တလုံးမဲ့ first name middle name မပါဘူး male ဖြစ်တယ် July ဖြစ်တယ်ဟုတ်လား date of birth တော့ insane ပါမှဒါတွေပြီးရင် photo receive เนาะတွေ့လားပြီးရင်ဒီမှာတေချာကြည့် Thailand မှာနေတယ် email အရေးကြီးရယ် university degree
ဟုတ်ပြီပြင်ကလေးတယောက်ရှိတယ်ဒါက part 2က derivatives မှာကြတော့အမျိုးသမီးနာမည် middle name မရှိဘူးသူရဲ့ date of birth ပြီးရင်မွေးတဲ့နေရာပေါ့နော်ပြီးရင်ဒီမှာဓာတ်ပုံ receive ဖြစ်တယ်ပြီးရင်ကလေးနံပါတ်1ဟုတ်ပြီနော်တယောက်ပဲရှိတော့တယောက်ပဲပေါ့နော်3ယောက်ရှိရင်3ယောက်1 2 3ဒါမျိုးလာမယ်နော်ပြီးရင်ကလေးနာမည်လည်းဒီမှာထည့်လိုက်တယ်အားလုံးထည့်လိုက်တယ် submit လုပ်ရုံပဲကျမတို့ဒါရှောက်ထည့်ထားတာပေါ့နော်ဒါဒီ tutorial လေးပြဖို့ရှောက်ထည့်ထားဖြစ်ရင်ကျမ submit လုပ်မှာမဟုတ်ပါဘူးနော်အဲ့တော့ဒါလေးပါပဲဒါကfamily ကိုဘယ်လိုရှောက်ရလဲဆိုပုံစံမှာအဲ့တော့ဒီ submit လုပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ confirmation နံပါတ်ကြီးထွက်လာလိမ့်မယ်ထွက်လာပြီးသွားလို့ရှိရင်ဘယ်တော့မှဒီလို back မသွားပါနဲ့ဘယ်တော့မှ fresh မလုပ်ပါနဲ့ဟုတ်ပြီနော်ထွက်လာပြီးသွားပြီဆိုရင်ဒီမှာ print ဆိုတာဟာလေးရှိရ print ထုတ်ပါဓာတ်ပုံနဲ့ရိုက်ပါ screenshot ရိုက်ပြီးတော့တိကျသိမ်းထားပါဟုတ်ပြီနော်ကျမကတော့ဟုတ်ပြီအဲ့ဆိုလုံးဝလည်းအားလုံးပြီးသွားပြီနော် confirmation နံပါတ်လည်းတိကျလုပ်ပြီးသွားပြီဆိုလို့ရှိရင်ဒီလိုပိတ်လိုက်ပါတော့ကြာပြီနော်โอเคအဲ့တော့ကျမရဲ့ဒီဟာလေးကိုနားလည်ပြီးထင်ပါတယ်เนาะ family TV visa ဘယ်လိုတင်ရလဲ okay သွားပြီဟုတ်ပြီအဲ့တော့နောက်တစ်ခုကเนาะဒါခုနကအဖေကိုဥဆောင်ပြီးတင်လိုက်တယ်ပေါ့เนาะအဲ့လိုပဲအမေကိုဥဆောင်ပြီးတင်လို့ရတယ်အမေကိုအရင်တင်ပြီးတော့ derivatives ပေါ့เนาะဒီ spouse နေရာမှာအမျိုးသားကိုတင်ကလေးကိုကလေးနေရာမှာတင်ဟုတ်ပြီเนาะအဲ့တော့ကလေးလေးရာဘာဖြစ်မလဲအဖေကြောင့်အဖေသွားရရင်လည်းသူလိုက်ရမယ်အမေပေါက်ရင်လည်းသူလိုက်ရမယ်အဖေပေါက်ရင်လည်းအမေကလိုက်ရမယ်အမေပေါက်ရင်လည်းအဖေကလိုက်ရမယ်ဒါမျိုးနှစ်ချမ်းစီရတာပေါ့နော်နှစ်ခါထိုးဝင်ရတာပေါ့အကယ်လို့ဒီကလေးလေးရာဟုတ်ပြီနော်ကျမဒီမေခွန်းလေးကိုဖြည့်ပေးခြင်းတယ်နော် question 2က minimum age အကယ်လို့အသက်ကပေါ့နော်အသက်ဘယ်လောက်ရှိရင်ထိုးလို့ရပြီလဲအသက်မရှိဘူးလို့ပဲကျမပြောပြရစီဘာဖြစ်လို့လဲဆိုတော့သူ့ရဲ့ eligibility မှာထိုးလို့ရတဲ့စီကံချက်နှစ်ခုမှာအသက်ကိုမပြောထားဘူးတစ်ခုကကြတော့ဒီထိုးလို့ရတဲ့နိုင်ငံဖြစ်ရမယ်ဗမာပြည်ကTV ထိုးလို့ရတယ်ဆိုတော့ okay တယ်ပေါ့နော်နောက်ထပ်ဒုတိယတစ်ခုကဘာလဲဆိုတော့10တန်းအနည်းဆုံးအောင်တယ်လို့ပြရမယ်မြန်မာပြည်မှာတစ်နှစ်တစ်တန်း10တန်းအောင်တယ်ဆိုအနည်းဆုံး15နှစ်လောက်တော့ရှိရရှင့်အဲ့တော့10တန်းအောင်ပြီးပြီဆိုရင်15နှစ်လား16နှစ်လားနှစ်20လားနှစ်30လားဒါမျိုးပေါ့နော်12နှစ်သမီးလောက်ကတော့ဘလို့မှ10တန်းအောင်နိုင်ခြင်းမရှိသေးတဲ့ခါကျတော့အဲ့လိုကလေးမျိုးကဘလို့မှသူဥဆောင်မျိုး TV ထိုးလို့မရဘူးပေါ့နော်ဥပမာထားတော့ဒီကလေးမလေးက15နှစ်10တန်းအောင်ပြီးသွားပြီအောင်စင်းထွက်ပြီနော်အောင်စင်းမထွက်သေးရင်ဘာမှလုပ်လို့မရအောင်အောင်စင်းထွက်ပြီးသွားပြီဆိုလို့ရှိရင်အဖေကဥဆောင်အမေကိုအမျိုးသမီးအနေနဲ့ထည့်ကလေးကိုကလေးအနေနဲ့ထည့်တစောင်ရပြီအမေကဥဆောင်ပြီးရင်အဖေကိုထည့်ပင်ကလေးအနေနဲ့ထည့်တစောင်ရပြီဟုတ်ပြီနောက်ကလေးရလည်း10တန်းအောင်ပြီးဖြစ်တဲ့ကြောင့်မလို့အမေနဲ့ဖေနဲ့ရတသက်ဖြစ်သွားပြီနော်အမေနဲ့ဖေကိုသူ့အောက်မှာတော့ထည့်လို့မရအောင်နော်ကလေးရလည်းသူ့အနေနဲ့တစောင်တသက်ထိုးပါနော်သူပေါက်ရင်လည်းသူပေါက်မယ်အဖေပေါက်ရင်လည်းသူပေါက်မယ်အမေပေါက်ရင်လည်းသူပေါက်မယ်ဒါမျိုးသွားရနော်အဲ့တော့ဒါဒုတိယ question လေးကတော့ဖြည့်ပြီးလို့ထင်ပါတယ်တတိယ question လေးကဘာလဲဆိုတော့ am married with children ဟုတ်ပြီနော်အဲ့တော့စာရွက်စာတမ်းနဲ့ဒါလက်မထပ်ထားသေးတာကလေးရှိခွင့်ရှိပါတယ်နော်ဒီနိုင်ငံအတွက်ကမထူးဆန်းပါဘူးမြန်မာပြည်အတွက်ကတော့ကာချာ shop ပေါ်နဲ့ထူးဆန်းမယ်ကိုကစာရွက်စာတမ်းနဲ့လက်ထပ်ထားတာတော့မဟုတ်ဘူးဒါပေမဲ့ကိုသွေးကိုသားကိုကလေးရတော့ရှိနေတယ်ဆိုရင်လည်းတင်လို့ရတယ် marriage certificate မရှိဘူးဆိုရင်မပြနိုင်ဘူးဆိုရင် unmarried ပြင်ကလေးကိုထည့်ရမှာဖြစ်ပါတယ် unmarried ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ယောက်ျားကိုဘလို့မှသူ derivatives အနေနဲ့ထည့်လို့မရအောင်အကယ်လို့သူနဲ့လက်ထပ်ထားခြင်းမရှိဘူးစာရွက်စာတမ်းမရှိဘူးဆိုလို့ရှိရင်အမေအနေနဲ့ကလေးကိုအမေဥဆောင်ပြီးတစ်ဆောင်လျှောက်ကလေးကိုထည့်လို့ရတယ်ဟုတ်ပြီနော်ဟုတ်ပြီအဖေကလည်းအဖေဥဆောင်ပြီးတစ်ဆောင်လျှောက်ကလေးကိုထည့်လို့ရတယ်ဒါပေမဲ့သူတို့နှစ်ယောက်ဒီလိုမျိုးတွဲပြီးတော့ထည့်လို့မရတော့ပါဆို marriage certificate ပြနိုင်မှာမဟုတ်တဲ့အတွက်ကြောင့်မလို့အဲ့ဒါဆိုရင်သူကလည်း unmarried with one child သူကလည်း unmarried with one child ဒါမျိုးတော့မှာဖြစ်ပါတယ်အဲ့တော့ဒီ question လေးတွေကိုကျွန်မမေးခွန်းလေးတွေကိုဖြေပြီးလောက်ပြီးလို့ထင်ပါတယ်အဲ့ဒါကြောင့်မလို့ကြည်ပေးတဲ့မိတ်ဆွေတွေအားလုံးကြိုက်ကောက်ကြပါစေအမေရိကရောက်လာခဲ့ပြီဆိုလို့ရှိရင်လည်းတနည်းနည်းတစ်ပုံပုံနဲ့ပေါ့နော်စုံကြရအောင်အလောက်ကိုင်းနေလို့ဆက်သွယ်နေလို့ခြင်းပဲဖြစ်ဖြစ်ဘလို့ခက်ခဲတွေပဲဖြစ်ဖြစ်ပေါ့နော်ဆက်သွယ်ပါ YouTube ကနေပြီးတော့ဆက်သွယ်ပါ YouTube မှာကျွန်မရဲ့ဗီဒီယိုသက်ဆိုင်ရာဗီဒီယိုအောက်မှာမေးခွန်းလေးမေးခဲ့ပါကျွန်မ YouTube မှာဆိုရင်ကျွန်မအမြဲတမ်းဖြေပေးပါတယ် Facebook မှာကျတော့ personal ဖြစ်တဲ့ကြောင့်မလို့ကျွန်မကိုလာမေးလို့ရှိရင်လည်း
တငယ်ချင်းလက်မခံနိုင်တဲ့အတွက်ကြောင့်မလို့ကျွန်မမေးထားတဲ့မေးခွန်းလေးဆိုတော့မမြင်ရပါဘူးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ရှင် good day ပါ